ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒါ Southgate ရဲ့နာမည်ကြီး England ကတော့သူတို့ရဲ့ဖွင့်ပွဲမှာပြည်သားတွေကိုတောကတွေအများကြီးပေးသွားတယ်ဆိုတော့ Savia လို့အသင်းမျိုးကိုဒါ Gareth Southgate ရဲ့အသင်းကဒီထက်ပိုကောင်းတဲ့ performance အနိုင်ရလက်ဆိုတာအထက်ဒီထက်ပိုကောင်းတဲ့ performance မျိုးနဲ့အနိုင်ရဖို့မျှော်လင့်ထားကြတယ်အထူးသဖြင့် Euro မှာဘိုဆွဲဖို့ဆိုပြီးရေဘာစားဆုံးဖြစ်တဲ့အသင်းရဲ့performance ဟာဒါကျွန်တော်အစောပိုင်းတော့ကစားတဲ့ Denmark တို့ Netherlands တို့ရဲ့ performance မျိုးတော့မရှိခဲ့ဘူးကစားပုံကပထမပိုင်းမှာတော့မဆိုးဘူးလေမိနစ်30 35လောက်ကဒါအင်္ဂလန်ကပွဲကိုတော်တော်ထိချုပ်ထားတယ်ဒါပေမဲ့လည်းအဲ့ထဲမှာ half chance တွေကိုစာပြရကိုပြန်ပေးရတယ်လို့ဒါကစားပုံကဒုတိယပိုင်းမှာလုံးဝကို completely different game ဖြစ်သွားတယ်အထူးသဖြင့်စာပြရက attacking ပို့ပြီးတော့ဖွင့်လာတဲ့အချိန်မှာအင်္ဂလန်မှာဘာအဖြေမှမရှိဘူးတောက်လျှောက်ဂျုံးကန်ရတယ်စာပြရရဲ့တောင်မှနှစ်ဖက်ကပထမပိုင်းမှာအလုံးလုံးနိုင်သလောက်မလုံးနိုင်သလောက်ဒုတိယပိုင်းမှာတော်လေးလုံးတယ်အင်္ဂလန်ကပြဿနာကဘာဖြစ်လဲဆိုတော့တချို့ကစားသမားတွေရှိတယ်ဥပမာ Phil Foden တို့ပါလို့ဆိုရင်ရန်ကောင်းတယ်ကလပ်မှာဒါပေမဲ့ Lewis ကသူ impact ဖြစ်မှုတော်တော်လေးအားနေတယ်ဒုတိယပိုင်းမှာဆိုရင်တော့ပွဲပီကနေလေးမှာတော့ Foden ကဘောလုံးလေးနည်းနည်းပါတော့ရတယ်ဒါကျွန်တော်အမြင်တော့ standard ရှိတဲ့ကစားသမားတွေမှာဒါDanclan Rice ကဂျူပါလီကန်ရဲ့မိနစ်၄မိနစ်60လောက်ထိကပခါယူဆက်ကမဆိုးဘူးပြနောက်ပိုင်းမှာ60မို့50ကျော်လောက်မှာထိကဆက်ကမဆိုးနောက်ပိုင်းမှာတော့ဆက်ကလည်းပြန်ပြောက်သွားတယ်ဒီလောက်ပဲကျန်တဲ့ကစားသမားတွေတော်တော်များများတော်တော် struggle ဖြစ်တာပထမပိုင်းတစ်ပိုင်းလုံးမှာပခါယူဆက်ရဲ့ညာတောင်းမှာဟာအင်္ဂလန်ရဲ့အဓိက goal threat ဖြစ်တယ် Trippier နဲ့ Foden ဘက်ကလုံးဝလူပါလေတော့မထင်ရတော့အောင်ကိုဒါတစ်ဖက်ချမ်းသေနေပြီးတော့ Harry Kane ကိုယ်တိုင်လည်းပထမပိုင်းတစ်ပိုင်းလုံးမှာတစ်ချက်ပဲတည်တယ်ဒါအင်္ဂလန်တော်တော် struggle ဖြစ်တယ် struggle ဖြစ်တယ်ဆိုရတယ်ပေါ့လေဒါဆာဗီယာကိုဒါဘယ်လိုပြောမလဲ pressure ပေးထားတယ် truth is ဆာဗီယာရဲ့ Milankovic ကဒါ Hurricane ကိုတောက်လျှောက်ကတ်ထားတဲ့ခါမှာ game ကဘာမှလုံးလုံးမနိုင်အင်္ဂလန်ကဒါပထမပိုင်းမှာတော့တော်တော်ကစားတာကောင်းနေပြန်အဲ့မှာ chance တွေ create လုပ်တယ်ဒါပေမဲ့ပြဿနာဘာဖြစ်လဲဆိုကျွန်တော်ပြောချင်တာကညာတောင်ပံကစာကာရဲ့တူးချင်းကြော်ဖတ်မှုကအင်္ဂလန်အတွက်ခွင့်ရေးကောင်းတယ် goal idea တဲ့မှာ Hurricane ကဟိုးဒီအဓိကကစားမတယောက်နေတယ်မရှိနေဘူးသူက deep လောက်တဲ့အခါမှာတခါလေကျရင်အင်္ဂလန်က position ကို concede ဖြစ်သွားတဲ့အချိန်တိုင်းမှာကိုဘက်ကဘောလုံးပြန်ရလို့ long ball တင်ရင်ကိုယ့်ရဲ့ center forward မရှိဘူး။ဘာလို့လဲဆိုတော့ game ကနောက်ကိုရမ်းရောက်နေတယ်။ဆိုတော့ပထမပိုင်း goal threat က Jude Bellingham ပြီးပခါယူဆာကာက main သူတို့နှစ်ယောက်က main ပြီး Declan Rice ကရှေ့မှာဒိုင်ဂန်မှားသမျှအမှားတွေကိုသူကလောက်ချောက်ကာပေးတာ။ Rice ကလည်းဒီနေ့ပေါ်တော်တော်လေးကောင်းတယ်ဒါဒါပေမဲ့အင်္ဂလန်အတွက်ဦးဆောင်ဖို့ကိုဂျူပါလင်ဂန်သွင်းသွားတာပေါ့လေဂျူပါလင်ဂန်ကတော့ထုံးစံတိုက်ပေါ့ဒါ73မိနစ်မှာပခါယူဆာကာဖန်တီးပြီးတဲ့လုံးကနေခေါင်းတိုက်ပြီးတော့တလုံးတည်းသောကိုသွင်းသွားတယ်အဲ့ဒီကိုတည်းကအင်္ဂလန်ကိုဒါအနိုင်ရဖို့အတွက်မဖြစ်လာခဲ့တာတော့မဟုတ်ဘူးဒုတိယပိုင်းတစ်ပိုင်းလုံးမှာအင်္ဂလန်ဟာတောက်ရှော့စတရိုကာဖြစ်တာဆာဗီယာကဘောလုံးပိုကင်ထားတယ်ပထမပိုင်းတော့ကလုံးဝကြိုလို့မရတဲ့ဒါဘယ်လိုပြောမလဲဆိုဒီပခါယူဆာကာကိုမထိနိုင်တဲ့ဒီPavlovic ကိုတစ်ဖက်ကကော့စတီယိုကော့စတီကစတန်ရတော့လို့လေအဲ့ဒီနောက်ကဒုတိယပိုင်းမှာပို့ပြီးလောက်တာခိုင်းနေဆာဗီယာရဲ့ဝင်းဘက်တွေပို့ပြီး push လာတယ်အဲ့ကစပြီးတော့ဆာဗီယာတောက်လျှောက် Vlahovic ရဲ့ဒါ Mitrovic ရဲ့တိုက်စစ်အတွဲကအရင်ကြီးအလုပ်မဖြစ်ဘူးဒီဘက်မှာ Mitrovic ကတော့နောက်ထိစဉ်းစားကြတာမှန်တယ်ဒါပေမဲ့ဒုတိယပိုင်းမှာဆာဗီယာကစားဖို့ပိုကောင်းလာတယ် Mitrovic ထွက်ပြီးတော့ Dusan Tadic ဝင်လာတဲ့အချိန်မှာပို့ပြီးတော့ creative ဖြစ်လာတယ်စသဝင်ဝင်ချင်းမှာပဲ Luka Jovic အပိုင်တစ်လုံးရတယ်သူဖန်တီးပေးတယ် Vlahovic အပိုင်ကန်ဝင်ရတယ် Kuzma Pick Force သွားတယ်အင်္ဂလန်ကိုကြည့်လို့ရှိရင် Sloppy တွေအများများတယ်ဘလုံးက position လွယ်လွယ်လေးပြီးရတယ်ကျော်တစ်ခါလေးကျနားမလဲဒါက86မိနစ်မှာကိုက free kick ရတယ်ဘာလို့အမြန်ကန်ဖို့လုပ်တာလဲဘလုံးကိုင်ထိထားပြီးတော့မှတက်နိုင်ကြများအချိန်ဆွဲပြီးတော့ပြိုင်ဘက်ကိုတံပူချပြီးတော့ခေးလောက်ရမယ်အစားမှာ decision အမှားကြီးပဲ Jared Bowen ဝင်လာတဲ့အချိန်မှာတော့ Hurricane တလုံးအပိုင်တိုက်ခွင့်ရတယ်စက္ကနီမှာဝင်လာတဲ့အချိန်နောက်တစ်ဖက်က Trent ကိုထုတ်ပြီးတဲ့အချိန်မှာဒါ Corner ကလာကဝင်လာပြီး Corner ကလာရဲ့ Wall Rate ကိုထည့်တယ်နောက် Jude Bellingham ကိုထုတ်ပြီးတော့ Kobe Mainoo ထည့်တယ် England ရဲ့ performance ကတော့ကျွန်တော်တို့ဒါ the best performance လို့ပြောစရာမရှိဘူးဒါအားမရမှုတွေအများကြီးနဲ့အင်္ဂလန်ကနိုင်ပွဲတော့ရသွားတယ်ဒါကဆောက်ကိတ်အတွက် major tournament 4ခုမှာ4ခုလုံးကိုဖွင့်ပွဲမှာနိုင်ပွဲရခဲ့တယ်ဂျူပါလင်ကတော့ဒီပွဲရဲ့ man of the match ရရှိခဲ့တယ်ဒါပေမဲ့ဒီလက်ရှိအင်္ဂလန်အသင်းရဲ့ခြေကားဦးကျွန်တော်ဂျာမနီကိုကြည့်ပြီးတဲ့အချိန် Spain ကိုကြည့်ပြီးတဲ့အချိန်ကခြေစွမ်းမျိုးတော့မပေးဘူးဒါအတိတ်တော့မြန်မာအခုကျွန်တော်ကြည့်တာပေါ့လေပထမပိုင်းမှာတော်တော်လေးကောင်းတော့ဒုတိယပိုင်းမှာတော်တော်လေး struggle ဖြစ်တယ်ဥပမာအီတလီဆိုရင်ပထမပိုင်းအကျန်းကောင်းတယ်ဒုတိယပိုင်းမှာလုံးဝပြောင်းသွားတယ်ဒီလိုပဲဒန်မတ်လည်းဒီ Slovenia နဲ့ပွဲမှာပထမပိုင်းတော်တော်လေးကောင်းတယ်ဒုတိယပိုင်းမှာ struggle ဖြစ်တယ်ဒါပေမဲ့အင်္ဂလန်က
individual တဦးချင်းအပားတွေအများကြီးပဲထန်လို့ပါတယ်အပားတွေတော်တော်ကိုများတာဆာဗီယာက clinical မဖြစ်တာရဲ့ဂိုးရှိရောက်လို့ရှိရင်အသုံးမချနိုင်တာ6ဆာဗီယာမှာတကယ် talented တယ်နောက်ပိုင်းမှာဆိုပြဆာဗီယာကတော့မှအင်္ဂလန်ကိုဘယ်လိုပြောမလဲ position အတာနဲ့ကစားတဲ့ team ဖြစ်တယ်ဗောလေဒါဒုတိယပိုင်းမှာပြောတာ short target ကတော့ဂျိမ်းပဲ ठी တယ်ဒါပေမဲ့ဆာဗီယာရဲ့ pressure ပေးမှုကိုအင်္ဂလန်က hanging လို့လုပ်နေရတယ်ဆိုတော့အင်္ဂလန်အတွက်ယူရိုမှာဒါရိပန်းစားဆိုလို့သတ်မှတ်တိထိုင်အောင်ပါဒီဘွဲကိုချစ်ရချင်မှာအင်္ဂလန်ဟာလိုအပ်ချက်တွေအများကြီးရှိသေးတယ်ဆိုတော့ tournament ဖွင့်ပွဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပြောဖို့တော့ခက်တယ်တပွဲပြီးတပွဲအသင်းကယုံကြည်မှုတက်သွားတာမှန်နေဒါပေမဲ့လက်ရှိအင်္ဂလန်အသင်းအနေနဲ့အခုဒီနေ့ပွဲမှာဆိုရင်ဒါဂျေမီကာရီကာတော့ပြောစီတယ်အင်္ဂလန်ကအဲ့တေကောင်းဆုံးတိုက်စစ်မှုဟာရီကိန်းကဘလုံးထိချက်တစ်ချက်ပဲရှိတယ်အဲ့ဒါကဟိုအဲလင်ဟာလန်မန်စီးတီးမှာအဲလင်ဟာလန်တခါလေဖြစ်နေတဲ့ပုံစံမျိုးဖြစ်နေတယ်ဆိုပြီးတော့မှသူကဝေဖန်တဲ့ ठी ဖြစ်တယ်ကိန်းအပိုင်ကောင်းတိုက်ခွင့်ကတော့တိုက်ထိသွားတယ်ဒါပေမဲ့အင်္ဂလန်အနေနဲ့ပေးသက်တည်မျောလင့်ထားတဲ့expedition အမြင့်ကြီးပိုဆွေးဖို့ရေမအစားဆုံးလို့သတ်မှတ်ထားပြီးတိုင်အောင် performance ကတော့တော်တော်လေးစိုးစိုးွားနဲ့ဆာဗီယာကိုဂျူဘာလင်ကရဲ့တလုံးတဲသောဂိုးနဲ့အတိုင်ရပြီးတော့အဖွင့်3မှတ်ရရှိတော်နေတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်